အားလုံးပဲမင်္ဂလာပါကျွန်တော်ဖြိုမြတ်အောင်ဖြစ်ပါတယ်ဇန်တီဗီရဲ့နေ့နေ့ပြင်မှာကျွန်တော်တရေကိုရေးထားတဲ့တင်းအတွက်မနေ့ဖြန်းဆိုတဲ့အချင်းလေးနဲ့ကျွန်တော်ဂုဏ်ပြုချင်ပါတယ်ခင်ဗျာ လူရကေးချပါစေရှုံးပေးတဲ့စနေချင်းရဲ့တမင်းတော်မနေ့ဖြန်းလေး เวลุเลจาซัมบาเซอโชเปเนสเงจีเยดามินทรัมเนปเจนเวเฮ้ดูไรอะเปกเวบูเรคาบลีเลจาบูเรดาริฟินทรีเรคามูบาเนแตโยเซจีโดนาเลเซ ไรมาเบเบชีเดนกูจะอยากช่วยเจ็บพี่บัวโกอกงโลกพี่ทางจุดาไลมาดูไรดูไรดูเดียวสีไรมาพยาฤทธิ์ชีเดนกูจะอยากกูเคยพี่บัวโกเล่นจาเรกับจะทาโลกยาบาเรดาเป็นตัวมันแผ่นเบ ZNTV လေဒီနှစ်နှစ်ပြည့်မှာဒီပေါ့နော်။နောက်နေပေါ့များစွာတိုင်းဒီထဲမှာကအောင်မြင်တိုးတက်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။